အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးကြပါဒီနေ့မှာတော့အကိုင်းနဲ့လေ့ကျင့်ရောက်တက်မှုပဲလေ့ကျင့်ရောက်ခါနီးမှာကြာသွားလို့ဒီဘောတော့နိုင်လဲပါတယ်စောက်ကြည့်ပေါ့ဟိုမှာ free မထွက်လာသေးလို့ဆိုပြီးစောင်းနေတယ် record တွေပါတယ်ပြတယ်ဟိုမှာ free ထွက်လာတဲ့အချိန်မှာ skill 2သုံးလိုက်ပြီးကကြတော့ဟိုမှာဟာနာဘီစောင်းနေတယ်ဟိုမှာ free မထွက်လာရေလို့ဆိုပြီးတော့ record တွေပါတယ်ပြတယ် record တွေပါတယ်ပြဟိုမှာခြုံထဲမှာ tiger တွေ့လို့လိုက်ပြီးတော့ကျုံပြီးကကြတော့ battery fly နဲ့သုံးလိုက်တာအကောင်နှစ်ကောင်လုံးခဲသွားတဲ့အချိန်မှာ line မတက်ဘူးဟိုကောင်အဲ့တော့ငါဒီမှာတေးပြီအကောင်တေးရတဲ့မှာမတက်ဘူးတဲ့ကွာကိုတော့ဒီမှာသူတက်လိုက်တဲ့ double k ရသွားတယ်ခုမှတော့ emoji ပြဖို့ရှာနေပေါ့ရှာနေတဲ့အချိန်မှာသွားမယ်လုံးနေတယ် ski form ပွင့်တယ်AD main ပွင့်တယ်လားဆိုပြီးစောင်းနေတဲ့အချိန်မှာဟိုဘက်စားမှုပဲဟိုမှာ tiger ရှိနေလို့အားကြောင့်မို့ဒီမှာ creep ပဲရှင်းလိုက်တယ်ရှင်းပြီးတော့ free ရောက်ချလာ free ယူရောက်ချလာရိုင်းမို့ပဲ free တင်မကောက်ကျန်တဲ့3ကောက်မှရောက်ချလာလို့ငါတေးမလို့ဖြောသွားတယ်ကွာအဲ့ချိန်မှာဟိုမှာဟာနာဘီကဘာတော့လုံးအောင်မသိဘူးခြုံနဲ့တော့ပလိုက်တယ်ဟိုမှာ free လာပြီ free အောင်ငါ့ဘူး skill 1တုံးပြီးဟို skill 2တုံးလိုက်တာသူတော့ရော်သွားတယ်ရော်ပြီးကကြောခဏဆောင်နေပြေးတယ်အနောက်ပြေးတယ်ဒီမှာစောင်းနေတယ်အနောက်မှာဂူရှင်လာပြီဂူရှင်ကို AD ရှိရင်ငါအကောက်အသေးဖြုတ်လို့ရကွာဒါမဲ့ဟိုကောင်မတက်နေပြီမလို့ငါမသွားလိုက်ရဘူးအဲ့ဒါငါဒီမှာကေတရမလို့လွမြဝါဘူးဘလူးရုံမသိဘူးကွာ free ရငါလို့ကိုလည်းနားမလို့တီးတဲ့လူရင်ငါ comment မှာရေးပြီးခဲ့ဦးတီလားငါအခုတော့ level 4ပွင့်သွားပြီ level 4ပွင့်သွားတဲ့အချိန်မှာတော့မယ်တဲ့အချိန်မှာအမ emote ပြတယ်ရှင်းမြန်သွားတယ် emote ထပ်ပြပြီးကကျတော့ဟိုမှာ bad စားကူလိုက်ပြီးကကျတော့ဒီမှာဝဇလုပ်တယ်လုပ်ပြီးကကျတော့ဒီမှာဝဇလုံးမှာ Christian ဘက်ကကျတာဝါခုမဲ့လာဆို free ရောက်ချက်လာ free ကိုတုံးမှု free တော့တိချာမထီအောင်ကွာလာလဲမလာကွာမ export တော့တုံးလိုက်ရတယ် export AD မဖွင့်ပြီအမexport AD မဖွင့်ပြီတွေ့တေးပြီအကောက်တေးပြီလာမအေးဟာနာဘီရှိုးရပြီအဲ့ဒါမှာ free တာဝါဒေးတီဝင်ခေါ်တာဖင်ရတာကိုတာဝါဒေးတီ free ဝင်ခေါ်တာfree တေးရတယ်ဟာနာဘီလည်းတေးရတယ်ကွာအမှန်ဆို tiger ရောငါမလို့ချူဟာနာဘီပေးမှုပဲဟာနာဘီကတေးရလို့ငါ tiger ရောငါယူလိုက်ရတယ်ဟိုမှာ223ရအောင်223ဖြော်ရပြီမတို့ကောင်ဒီချင်းတီလား headshot 223 flawless victory ဆိုအချင်းငါလည်းတိချတော့မသိဘူးရန်တမနဲ့ဆိုပဲမကူတော့ Christian ပြီးကကြတော့ငါတို့ဘက်ပနကောက်တရာလေးဆိုရှိုးရတဲ့အချိန်မှာပေးရလေ free ရောက်ကြလို့အနောက်ကိုပြပတ်တယ်ပဲပြီးကကြတော့အမ free ရောက်တုံးမယ်ဆိုပြီး AD ဖွင့်လိုက် AD ဖွင့်ကကြတော့ဟိုစားရ free ရ AD 280ပါထပ်ဖွင့်သွားတယ်အဲ့တော့ငါတေးမလို့ဖြစ်သွားအမ free ရောက်ဟာနာဘီရောက်ရတယ်အဲ့တော့ tiger ကိုလိုက်သုံးတာလိုက်ကျုံးတာကိုမိရဘာလို့နေဒီဝင်လို့ရတာမဝင်ဘူးနဲ့ကွာဒီမှာ tiger ရှိမှတင်လို့ငါဖင်ရမိရပြန်မိတဲ့ချိန်မှာအိတ်ခဏပြန်နေပြီအိပ်ပြပြီးတော့မတ်တက်ပြီးဖြည့်ပြီးကကြတော့ဘောလန်းသွားတယ်ရောက်သားရီတို့ငါအခုတော့ကောင်းတဲ့အပိုင်းလေးပဲပြတော့မလားအပိုင်းအစကဒီမှာမဆတာဟိုမှာဘတ်တဲဆိုင်နေအောင်ကျွန်တော်ရဲ့ဟာနာဘီကဝင်သွားမယ်ဆိုလို့ဝင်လိုက်တာဝင်သွားပြီးတော့ကျွန်တော်အမအကောလို့ AD ဖွင့်လိုက်တဲ့ထင်တယ် AD မဖွင့်လိုက်မိဘူး
မဖွင့်လိုက်မျိုးလော့တက်မယ်လို့ပြောလိုက်တယ်လော့တက်မယ်လို့ပြောတော့ငါလေးပြောလို့တော့ကီလို့တယ်ကွာအနော်ရဟာနာဘီကစပိုးလုပ်ပြီးတယ်နဲ့အလူကဲလာပြီအလူကဲလည်းဝင်းနေတက်ပင်းတဲ့အချိန်မှာကူရှင်လောလာခုံးမှဆိုလို့ဆိုကူရှင်ကိုအပြင်ထုတ်ထားတယ်အမကူရှင်ရှိုးဝိုင်းတိုက်ဂရီရဲ့ဖရီယာရဲ့အပေါ်မှာဖြစ်နေပြီလာနေပြီအဲ့တော့ငါ83နဲ့80ကနည်းနည်းမီးမလို့မမီးမလို့ဖြစ်နေလို့ငါ80ကိုအပြင်ထိဖရီယာကိုဟိုလိုဖရီယာကိုတရားလို့ကွာဟိုမေးကိုမတရားလို့ဆိုပြီးငါအပြင်ကိုထုတ်ပြီးလိုက်ထုတ်ပြီးကကြတော့လေတာဝါမှာခရီတာပြေကိုတိုက်ကြရတော့ခရစ်ယာန်နဲ့လို့ဆိုပြီးလာပြီးလို့တော့ကွာကိုကဒီမှာသူဘလူးဘတ်စားနေတာငါလေးဝင်တုံးလို့နဲ့ငါဘတ်တဲ့ဆိုင်သွားအချင်းနဲ့ဟိုကောင်နဲ့လေ80တဲ့အကုန်ဖွင့်ပြလိုက်တယ်အခုတော့ဟိုစလုံးလိုက်ပြီလုံးလို့ရှိမှာဖရီယာအကောက်ဖရီယာဆိုငါ2ချက်3ချက်လောက်ပဲရှိသေးပါတယ်ငါ record ပါလေးပြလွယ်လိုက်လားဆိုလာပူကဘာဖြစ်နေဦးဒီကိုexport ကဘာလုံးနေဟိုတာဝါခုံးနေလို့ဆိုရင်ငါသွားမယ်ဆိုပြီးတော့သွားတတ်တာကွာသွားတက်လဲချင်မှာ80မရှိတော့လေဒီတိုင်းဝင်ကြောအောင်လေဒီတိုင်းဝင်ကြောတော့ဟိုကောင်နေရောက်လာပြီဟာနာဘီရောက်လာပြီအမ export ငါတိုင်နှချိပြီးတော့ဘလို့ပြောင်းနေကွာပြောင်းနေချင်မှာ export ပဲပြောင်းအောင်ဒီပြီး monster case ဆိုပြီးလာပူရရသွားတဲ့အချိန်မှာဟို walkie bus စားတဲ့အချိန်မှာဟာနာဘီကလေးပြီးတော့အလဲလမ်းမှာခရီတော့ရှင်းကွာတော့ရှင်းတဲ့အချိန်မှာဟိုဘက် enemy တော်တော်များများပြောင်းနေတော့ငါဟိုစားမြလိမ့်မြတက်နေရလားဆိုမဟုတ်လေရဘယ်နှမိနစ်တော့ကျန်သေးရော6မိနစ်တော့ကျန်သေး4စက္ကန့်တော့ကျန်သေးပေါ့အဲ့ဒါစောင်းနေပြီးကကြောကူရှင်တက်မို့ပဲကူရှင်တက်လို့မရဘူးအခုတော့ကူရှင်သေးပါလာပူနေဒါမျိုးဥစားဖြစ်သွားပြီကလောတော့ပါအခုတော့ဒီမှာ export ကျုံးတဲ့အချိန်မှာ export ငါရမလို့လည်းငါမြာသွားတော့တိုက်ကြရတုံးမယ်ဆိုတိုက်ကြရမတုံးလဲရအောက်မှာ free ရလေးပြောတာဝါခိုးနေလို့ဆိုပြီးတော့သွားလိုက်ရတယ်ငါတယောက်တည်းမဟုတ်ကွာဟာနာဘီလာတဲ့အချိန်မှာ free ရောက်တော့တက်မှာကွာ free ရောက်တော့တက်မယ်ဆို free ကငါတို့ဘက်တာဝါအကုန်မေဂါတော့ပွင့်တော့မယ်ဟိုဘက်တာဝါတစ်တိုင်းတော့မကျိုးသေးဘူးမင်းအားကြောင့်ငါတို့တာဝါခုံမှုလုံးနေတဲ့အချိန်မှာငါအလေလန်းတော့ကုမလို့နဲ့ဒီနောက်တော့မှစောင်းနေတဲ့အချိန်မှာ free ရောက်ဟို AD ဖွင့်ပြီးရိုက်တာကွာအပြင်ကိုရိုက်လို့မြောက်တယ်AD ကြောက်ဘာလို့ကြောက်အဲ့လိုကြောင့်မပွင့်အောင်မသိဘူးဒီမှာစောင်းနေတယ်ဒီမှာတိုက်ကြရလာ free ရောတိုက်ကြရအောင်မရှိနေပြီရှိနေတဲ့အချိန်မှာဟာနာဘီကပါများလုံးလာလို့ဥမာ export ဝင်တီးတယ်ငါရောင်ပြီးဟာနာဘီကိုထားခဲ့တာကွာအဲ့လေဟာနာဘီတေးသွားမှာကျွန်တော်ပြေးလာတဲ့အချိန်မှာမေးရဘာတော့လို့မသိဘူးကွာတယောက်တည်းဥမာလာပူကတော့ပတ်တဲ့တော့ဆိုင်မှုတော့စားတဲ့အချိန်မှာဘာကုန်ရုံမသိဘူးသူများတွေကတာဝါထဲမှာဟို AD တော့ဖွင့်ပြလိုက်တယ်တဲ့ခုတော့အကားရလေးပြီးတော့မတာဝါချိုးတဲ့အချိန်မှာတိုက်ကြရရောက်လာလို့တိုက်ကြရ AD တုံးတော့မဲ့ထစ်ပြီးငါအနောက်ဆုတ်ပါငါ AD ကလည်းမပို့သေးဘူးလို့ဟိုမှာတိုက်ကြရလို့ကွာတီးနဲ့ကွာအဲ့နဲ့အခုတော့ငါ AD ပွင့်ပြီ AD ပွင့်တော့ငါ AD နဲ့လှုပ်ပြီးတော့အကောင့်နေစမလုံးနိုင်လို့ဆို80နဲ့သွေးကန်တွေကိုပြပို့တယ်ပြီးတော့ငါတို့နိုင်သွားပြီကွာနိုင်သွားပြီ victory ဆိုပြီးနိုင်သွားပြီကျွန်တော်ဗီဒီယိုကြည့်ပြီးတဲ့လူတွေအားလုံးကျေးဇူးတင်ပါတယ်လို့